ရန်ကုန်တိုင်းကပြည်တော်စုကြန့်ခိုင်ဖွံ့ဖြိုးရေးရုံးနေမှာအရင်ကတဲ့လုံခြုံရေးတွေပို့ပြီးတင်းကျပ်လိုက်ပါတယ်ရန်ကုန်မြို့လေကောင်ကနေမိုင်30အတွင်းရှိပြီးတော့ပတ်ဝန်းကျင်ကလည်းစစ်တပ်တွေအများဆုံးအခြေစိုက်တဲ့ရွှေပြည်သားမြို့နယ်မှာဇွန်လလတရက်မနေ့ပိုင်းကဘုံပေါက်ကွဲခဲ့တဲ့နောက်ပိုင်းအခုလိုလုံခြုံရေးတွေခြားထားလိုက်တာပါဘိုးချုံမူကြီးတန်းရွှေနိုင်ရကအဖြစ်ဦးစီးတဲ့အတ
ဟိုတက်ခံရုံနဲ့မဟုတ်ဘူးနော်။ဒါဆိုရင်တင်းကြံထားတဲ့အဆောင်တွေရုံးရှင်းမှာတွေ့ရပါတယ်။အရင်ကတော့လူတွေမရှိဘူးပေါ့။ပြီးတော့ရုံးပြင့်မှာလည်းအရေးဝန်းတဲ့လူတွေတောင်းကြည့်နေတဲ့လူတွေပေါ့နော်။ဒါတော့တွေ့ရတယ်။ဓာတ်ပုံတွေပြည်တွေရိုက်လို့မရအောင်လည်းတို့တောင်းကြည့်ဖို့လည်းအများကြီးပါတယ်။ပြည်သူလူထုအနေနဲ့လက်နက်ခဲယံလုံးဝပိုင်ဆိုင်ခွင့်မရှိတဲ့မြန်မာနိုင်ငံမှာဘုံပေ
ကျွန်တော်တို့ကတော့ဒီအဖွဲ့ကိုတာဝန်ရှိတဲ့ပြည်သူတွေကပူးစည်းပြီးတော့အကြောင်းအဖွဲ့များကဖွဲ့ဝင်များကိုအဖွဲ့ရေးသမားတွေကိုတင်ပြလုပ်ခဲ့တယ်အဖွဲ့ရေးသမားတွေကိုပြည်တွင်းအမားသားယူကြည်ရတဲ့ဆက်ပေါင်းစပ်ပြီးတော့ပြည်တွင်းကိုဆင်းထုတ်ခဲ့တာလေငါတကယ်များပါအင်ပြခဲ့ပြပါပြီးခဲ့တဲ့ဧပြီလရုံးကလည်းရန်ကုန်မြို့နယ်မှာဘုံပေါက်ကွဲမှုနှစ်ခုဖြစ်ပွားခဲ့လို့ရထားတဲ
ye leche pite lu, internet ma yita popia kebime, VOA inine tita debuche ya yu nainam yu mishige babu. ဒီခိုင်ပြိုးလို့ခေါ်ပေမဲ့ကျန်းဖိုးလို့လူသိများတဲ့ဒီအသင်းကိုဝယ်ဝင်ပြဒီမှာပြတာကပြရရမယ်ဆိုရင်ဒီဝိုင်းလုပ်ငန်းရှင်တွေကြတော့ဘောနော်ကာရာโอเกစိုင်းဖွင့်နေတာတွေတရားဆိုင်တွေဖွင့်နေတာတွေအပုံမှန်လူတွေဆိုဆိုင်ပါမစ်တွေလုပ်လို့ရတာမျိုးတွေရပိုင်ခွင့်တွေရှိပါတယ်ခင်ဗျာရောက်ပါတယ်မှာအဲတန်းကန်ဝင်မျိုးရဲ့အတင်းဝင်မဟုတ်ရင်တော့စိုင်းပေးလိုက်ရတာရှိပါတယ်စိုင်းတွေဖန်စီခံတာတွေပါရှိအောင်ရှိပါကျောင်းနေမှာလည်းဝင်ငန်းတာရှိရင်အ
democracy gangs on Do on San Suji ne apwe win re go de be yin ma a chan phe tai khai tat phyat tu re aphe di atin ha so swe khan ya ba de chan khan phwin myo ye atin ha la me 2010 ku ne ywe ka pwe ma naingan yin party atwin pyaung bi pa win la lai me so re khaman che twi shi ni be me pi du lu lu ye tabo da a ya di atin ha naingan yin lok ma aw myin mu ya shi nai ma mho pu so re tong tat mu re le paw thwet ni ba de shin